ျွန်တော်ဒီမြောက်ဒီမြို့ကိုကျွန်တော်တို့ဟိုထိန်းချုပ်လိုက်ပြီးဆိုတာနဲ့ထိန်းချုပ်နိုင်ပြီးဆိုရင်တော့ကျွန်တော်တို့ဘယ်လိုဆက်လက်ဆောင်ရွက်ရမလဲဆိုတာကျွန်တော်တို့ယနေ့ချိန်မှာအခုချိန်မှာတော့ပြောလို့မရပါသေးဘူးခင်ဗျ။ကျွန်တော်တို့80ချီတက်ရမယ့်နေရာတွေကတော့ကျွန်တော်တို့ရဲ့စီရစီမံချက်ထဲမှာရှိနေပါတယ်။ကျွန်တော်တို့စင်ပြီးစင်လောက်ဆောင်ဖို့လည်းလိုအပ်ပါတယ်။ကျွန်တော်တို့လိုချင်တာကဆေးအနာရှင်ခြုံငိမ့်ကြီးဆိုတော့ကျွန်တော်ဆေးအနာရှင်ခြုံငိမ့်မှုအတွက်လှုပ်တင်တဲ့အရာတွေကျွန်တော်တို့တစင်ချင်းလောက်ဆောင်သွားမှာဖြစ်ပါတယ်။စစ်ကောင်စီတပ်သားတွေကတော့ဒီတိုက်ပွဲတွေမှာကျွန်တော်တို့မြင်ရတာကတိုက်ပွဲတော်တော်များများမှာပေါ့နော်။သူတို့ထိုက်တင်တဲ့လောက်တော့ပြန်လဲတော့ခုကန်ကြတော့ကျွန်တော်တို့တွေ့ရတယ်တိုးတော်ညာလည်းပဲအချိန်နေမဟန်ဘူးဆိုရင်တော့တို့ကတော့လက်နဲ့ချဖို့အဆင်သင့်ဖြစ်ပါတယ်လို့အဲ့လိုပဲတို့နားလည်ထားကြတယ်အဲ့လိုပဲကျွန်တော်တို့မြင်တွေ့ကြရတာပေါ့နော်လုံးလုံးစဲကျွန်တော်တို့ဖမ်းမိတဲ့ကျွန်တော်တို့တော်လိုင်းအင်အားစုမှရောက်ရှိနေကြတယ်လက်နဲ့ချညာခံတဲ့တတားနဲ့မိသားစုတွေကတော့တို့ရဲ့သဘောဆန္ဒအတိုင်းပေါ့နော်သူတို့ဘယ်လိုဖြစ်ချင်လဲပေါ့နော်ပြောင်းခြင်းနဲ့ဆိုရင်ကျွန်တော်တို့ပြန်ခွင့်ပေးတယ်ဟိုမပြောင်းခြင်းဘူးဆိုရင်လည်းပဲကျွန်တော်တို့ကအတင်းကျပ်ပြန်မှုတော့ကျွန်တော်တို့စိတ်ခိုင်းမှာမဟုတ်ဘူးဆိုတော့ကျွန်တော်တို့ဒီလိုသဘောထားရှိပါတယ်ခင်ဗျမပြောင်းခြင်းဘူးဆိုလည်းပဲအခြားဘက်နေအောင်သွားခြင်းတည်းလဲဆိုတာသူတို့ရဲ့သဘောထားပေါ်မှာကျွန်တော်တို့စီစဉ်ပေးဖို့တော့ရှိပါတယ်